တရင်ပြည်သက်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ generation set တရင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်များကိုကြည့်ရှုကြပါ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ကြေစပ်ဖွဲ့သားများမှာချက်သောတရင်ပြည်သက်ပြည်သူများအားအသိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်တရင်များကတော့ဖားကန်းမျိုးရှိစစ်ကောင်စီတပ်စခန်း၃ခုကို KIA နဲ့ PDF တပ်များကတိုက်ခိုက်သိမ်းပိုက်ခါအင်အားတရာခန့်တပ်ဆွဲထားတဲ့ကတိုင်းတောင်စစ်တပ်စခန်းမှာလေတေဆုံးမှုတွေများပြားခဲ့ပြီးလက်နက်ခဲယမ်းအများပြားရရှိကြောင်းသတင်းနဲ့မြိတ်မြို့တွင်မူရစ်စေဝါအုံပြုံနိုင်တဲ့မာဂျူရီ KTB ကိုဝင်ရောက်ဖမ်းဆီးခဲ့ရာစစ်တပ်ရရှိများနဲ့ခရိုနီများပါဝင်လူ90ကျော်ဖမ်းဆီးမိကဗိုလ်မှူးနဲ့ဗိုလ်ကြီးများကိုချွင်းချက်မရှိပြန်လွှတ်ပေးပြီးခရိုနီများကိုတော့ငွေညှိ၍ပြန်လွှတ်ပေးလိုက်ကြောင်းသတင်းရဲ့ကျန်တဲ့တောင်းတန်ကြောင့်ကုံစင်းနှုံတက်တိကရဲ့စစ်ကောင်စီတပ်တွင်ရိုက်ခတ်ကကြီးတမအောက်ခြေမိသားစုများရခင်ကားတဲ့ပုံမိုချက်တဲငတ်ပြက်လာကြောင်းသတင်းများနဲ့တူအင်ဒိုနီးရှား၏ကြာဆုံးမှုဆိုတဲ့ဆောင်းပါရှင်ဆရာလှဆိုးဝေရဲ့အတိပေးရေးသားဖော်ပြထားမှုတို့နဲ့မပန်ဆယ်လို့ရဲ့ပြောဆိုထားမှုတို့ကိုတင်ဆက်ပေးပါမယ်။ပထမဦးဆုံးအနေဖြင့်ကချင်ပြည်နယ်ဖားကန့်မြို့နယ်ရှိစစ်ကောင်စီတပ်စခန်း၃ခုဟာ KIA နဲ့ PDF တပ်များကပူးပေါင်းတိုက်ခိုက်သိမ်းပိုက်ရရှိကာစစ်တပ်ဘက်မှတေဆုံးမှုများပြားပြီးလက်နက်ခဲယမ်းအများပြားသိမ်းဆည်းရမိကြောင်းရှေ့တန်းသတင်းရင်းမြစ်များထံမှသိရပါဗျ။ယနေ့ဩဂတ်လ9ရက်နေ့မနက်9နာရီခွဲမှစတင်ပြီးဖားကန့်မြို့နယ်ဆိုင်းတောင်ရွာအထက်ဖားကန့်နဲ့တာမခံကျားရှိကတိုင်းတောင်စစ်တပ်စခန်းဟာ KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့ရာယနေ့မနက်၈နာရီမှာတော့အပိသက်စခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ကြောင်းစစ်တပ်ဘက်မှအင်အားတရာခန့်ရှိတဲ့ကတိုင်းတောင်စခန်းကိုသိမ်းပိုက်ရရှိမှုတွင်အရှင်ဖမ်းဆီးရရှိသူများနဲ့လက်နက်ခဲယမ်းအများအပြားသိမ်းဆည်းရရှိကြောင်းသိရပါဗျ။ကတိုင်းတောင်စခန်းကစခန်းကြီးအင်အားတရာလောက်နဲ့တက်ဆွဲထားတာကို KIA နဲ့ PDF ကဝင်တိုက်တာအင်အားတရာလောက်ရှိတယ်လက်နက်ခဲယမ်းတွေလည်းတော်တော်များများရတယ်စစ်ခွေးတွေအသေးလည်းများတယ်အရှင်တွေလည်းမိတယ်မိုးကတအားယွာနေတော့လေရင်ပြက်ကိုလာလို့မရပဲဖားကန့်ဘျူဟာကုန်းကနေလက်နက်ကြီးတွေနဲ့အလုံးတရာလောက်ထုတ်နေတယ်။ဒါပေမဲ့စစ်တပ်စခန်းကိုအပိသက်သိမ်းလိုက်နိုင်တယ်လို့ KIA သတင်းရှင်းမြစ်ကပြောဆိုပါတယ်။ထို့ပြင်နမ်မောင်စခန်းနဲ့ဆယ်သိန်းကျေးရွာရှိတရားထိတ်စခန်းတို့ကိုလည်းယနေ့မနက်ပိုင်းတွင် KIA နဲ့ PDF တပ်များကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းသိရပါတယ်။နမ်မောင်တန်3000ကျောက်စိမ့်တွဲတဲ့မော်မှာခြားထားတဲ့စစ်တပ်စခန်းတစ်ခုကိုလည်းသိမ်းလိုက်ပြီးနောက်တစ်ခါဆယ်သိန်းကျေးရွာမှာရှိတဲ့တရားထိတ်စခန်းကိုလည်းသိမ်းလိုက်တယ်။ဒီမနက်စကန်း၃ခုကိုတင်လိုက်တာလို့ KIA သတင်းရှင်းမြစ်ကပြောဆိုပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်များကလက်နက်ကြီးများဖြင့်ပြစ်ခတ်ရုံမှာပါလေးချောင်းစစ်ကူမြေပြင်စစ်ကူရောက်ရှိလာနိုင်ခြင်းမရှိသေးကြောင်းသိရပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းဟာတနင်္လာနေ့တိုင်းမြိတ်မြို့တွင်မူရစ်စေဝါအုံပြုံနိုင်တဲ့မာဂျူရီ KTB ကိုရဲတပ်ဖွဲ့ကဝင်ရောက်ဖမ်းဆီးအောင်စစ်တပ်ရာရှိများနဲ့ခရိုနီများပါဝင်လူ90ကျော်ကိုဖမ်းမိခဲ့တော့လေစစ်တပ်ရာရှိများကိုအချင်းချင်းဖြစ်နေ၍ပြန်လွှတ်ပေးလိုက်ပြီးခရိုနီများကိုတော့ငွေညက်တောင်းခံပြီးမှပြန်လွှတ်ပေးလိုက်ကြောင်းသိရှိရပါတယ်။ဇူလိုင်လဒုတိယပတ်တွင်စစ်တပ်နဲ့နှိစပ်ပြီးငွေကြေးချမ်းသာသူများပိုင်ဆိုင်တဲ့မြိတ်မြို့စပားရွှေဝါလမ်းမကြီးရှိမာဂျူရီ KTB ဟိုင်းကန်ကိုရဲတပ်ဖွဲ့ကဝင်ရောက်ဖမ်းဆီးခဲ့ကြောင်းမိုးရစေဝါတုံးပြီးကာမပျော်ပါနေသောကန်ယိုရန်တိုင်းစစ်ဌာနချုပ်တန်းယုံစစ်တိုင်းမှုရဲ့ကိုရေးရာရှိဘိုမူထမ်းမြတ်နိုင်ဘိုမူဟောင်းခိုင်ဦးတခြားဘိုမူတဦးဘိုကြီးတဦးမြိတ်မြို့တထေးဝေလင်းရဲ့ဝင်းနိုင်တဲ့အပေါင်းအသင်းများပါဝင်လူ90ကျော်ကိုဖမ်းဆီးရရှိခဲ့ကြောင်းသိရပါဗျ။မာဂျူရီ KTB ဟိုင်းကန်ကိုရဲမိုးခင်မောင်ဆွေဦးစည်းဖွဲ့၊မူရီတပ်ဖွဲ့ရဲအုပ်ထွန်းထွန်းနိုင်ဖွဲ့၊ရဲသတင်းပေတွေ၊ရေဘုံနယ်မြေအုပ်ချုပ်ရေးမိုးဖွဲ့၊ရေဘုံနယ်မြေပြည်သူ့ဆက်ပြူစောတီနဲ့စစ်တပ်အထူးဖွဲ့တွေဝင်ဖမ်းတော့မူရီစေဝါ E69 လုံး KTR တို့ကိုဖမ်းမိတယ်ဆိုပြီးသတင်းထုတ်တယ်။အမှန်ကဒီထက်ပိုများတယ်။ဖမ်းဆီးရမိတဲ့သူတွေကစစ်တပ်ရရှိတွေ၊ခရိုနီတွေကိုပြန်လွှတ်ပေးတယ်။မန်နေဂျာကတော့အယောင်ပြဖမ်းထားတယ်လို့ရဲဘက်သတင်းရင်းမြစ်ကပြောပါတယ်။မိုးရစေဝါများဖမ်းဆီးရရှိခဲ့သောမာဂျူရီ KTB ဟာယာယီခိတ္တမြပိတ်ထားခဲ့ရပြီးယခုဩဂတ်လပိုင်းမှာပြန်လည်ဖွင့်လှစ်နေပြီဖြစ်ကြောင်းအမှုဟာငွေကြေးသုံးဖြည့်ရှင်းသည့်အခြေအနေဖြစ်ကြောင်းမာဂျူရီ KTB ကိုမြိတ်မြို့စည်းဝါးရေးသမားတအူးဖြစ်တဲ့ရွှေချင်းသိမင်းလျှက်စစ်ပစ္စည်းဆိုင်ပိုင်ရှင်ထိုင်းနိုင်ငံသားတအူးနဲ့စစ်ဘက်အရာရှိတို့ပူးပေါင်းတီထောင်ထားခြင်းဖြစ်ကြောင်းသိရပါတယ်။မြိတ်မြို့မှာ KTB ခေါ်မိုးရစေဝါဟိုင်းကန်အများအပြားပေါ်ပေါက်နေပြီးရင် KTB များကိုစစ်တပ်နဲ့ဆက်နွယ်နေတဲ့စီးပွားရေးသမားများကပိုင်ဆိုင်ကြကပုံမှန်အားဖြင့်ရဲတပ်ဖွဲ့ကဖမ်းဆီးခြင်းမရှိကြောင်းအဝေးမတည့်၍သာမာဂျူရီ KTB ကိုဝင်ရောက်ဖမ်းဆီးခြင်းဖြစ်နိုင်ကြောင်းဒေတာသတင်းရင်းမြစ်များကတုံ့တက်ပြောဆိုကြပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းဟာအာနာသိန်းစစ်ကောင်းဆောင်ကမဝီဇယဖျားပီးစီးခြင်းနဲ့စင်ပြူတော်မွေးနေ့တနည်းပြည့်ထိမ့်မှတ်ဖြင့်ကျန်တောင်းတန်အသက်ထုတ်ဝေခဲ့တဲ့အတွက်ဈေးကွက်မတည်ငြိမ်မှုများဖြစ်ပွားကမြန်မာငွေကြေးတန်ဖိုးများဇက်တိုက်ကျဆင်းခဲ့ကြောင်းသိရပါတယ်။ကျန်းဝေတံပိုးကြဆဲမှုနဲ့တူစံစီအပါဝင်အခြေခံစားတောက်ကုံစင်းတို့များလည်းမြင့်တက်ခဲ့ရ။၎င်းတို့၏အကျိုးဆက်ကိုစစ်ကောင်စီလက်အောက်ခံအောက်ခြေစစ်သားမိသားစုများစိုးရွားစွာခံစားနေရကြောင်းတက်တွင်းသတင်းရှင်းမြစ်များကပြောကြားပါရ။ကြီးတက်တွေကတော့အရင်ကတည်းကကြက်တဲကြတာအခုတော့ပိုဆိုးတာပေါ့။
ကျွန်တော်တောင်းတဲ့ကရက်နဲ့စေးတွေအရန်တက်တော့တက်သေးတော့ဒုက္ခရောက်ကြတယ်ပြီးတော့ကုန်စင်းနှုံးတာတိုးလာတာလာကကြမတိုးဘူးလေဒီကြားတဲ့အောက်ခြေတက်မိသားစုတွေကတက်သေးမှာကင်းဆောင်ခိုင်းတာနဲ့တက်သေးကနေပြင်းမထွက်ခိုင်းတာနဲ့ဆိုတော့လောက်ကန်စားတောက်ဖို့ကလည်းတော်တော်လေးခက်ခဲကြတယ်အပေါ်ကလူတွေဆုတ်လောက်တာနဲ့အောက်ခြေမှာလူတွေကတနေ့ထက်တနေ့ပိုဆိုးပိုချက်တဲကုန်ကြပြီလို့မန္တလေးမြို့ခြ
ကိုကျက်နှစ်တောင်းနဲ့ထုံးမယ်လို့စစ်ကောင်စီလက်အောက်ခံဘိုးဘန်ကထုတ်ပြန်ကြေညာခဲ့တဲ့ဇူလိုင်လ29ရက်နေ့မှာပဲဒေါ်လာဈေးနဲ့ရွှေဈေးများမြင့်တက်သွားခဲ့ရပါတယ်။ရန်နယ်ငယ်ကြောင့်မှာတော့ပြည်တွင်းစက်သုံးစီဈေးနှုန်းနဲ့စန်းစီအပါအဝင်အခြေခံစားသောက်ကုန်ပစ္စည်းဈေးနှုန်းများလည်းလိုက်လံမြင့်တက်လာခဲ့ပါတယ်။ဩဂတ်လ30ရက်နေ့တွင်စံချောတဲအေကိုကျက်တက်တောင်းမှနှစ်တောင်းကျော်
chết đã tính sửa thông, chá biển đã chết đã tính đã thông, bó sáng mươi đã cố đoàn cháu thông, sinh tuổi đã chết sửa thông cháu thông này, xí á sẽ đã chết quân đã thông cố đoàn huyến trình cho xin lý cháu, xông dân tí sửa bá đi. Đã thế gọi mấy đá dụ đi gọi, bá sát lâu dạ mà tí cháu đồ vụ phiền này đó. Linh á sửa đánh thuê, mấy á gọi nâu đám mà kiến sáu, lá gọi mà lâu, sáu quên này gọi chết, thuê bí lụ mấy á này, ảo chế sẽ ta mấy đá dụ đi gọi, đồ lý gụ đấu khai yêu này cháu đó. Tôi sẽ để gọn xong đi đó, sao mà gọn tao mà gọn phiền này đó. Ở chỗ gà lưu đi bà phiền này lấy, mì bò đào mà yà vũ lù. Sẽ để đuôi mì đá xu vệ mẹ xì này lấy, yàng gọn miêu gàn miêu tùm ít ưu gà biểu sổ bà đi. À đây nào, Indonesia yì chá sổ mù sổ đi, sang bà xin xe à la sổ vệ, à tì bê dì tà bò bia thà mù rô gô, tên xa bê bà mẹ khả nà. À xì yàn bò jì mà, nhà mà yì phía xin bê nài mì sổ đi bò, bì tù BBO tổ bộ phía xuyên trạm yếu thông nài yên đó chàng xì nê trả chân phía bà rin. Thô thè rin, kà bà xìm yên mà thú rú chá chá thí gái tòa yà dù gà rò Indonesia bên phía bà rin lù. Chàng New Asia rin tà rin sáng bà bà xì là kê bà rin. Indonesia hà, kà bà bà mà sá đào đà mẹo lù yê thú đà sông nài ngàn phía bì. Nà thang tổng dễ yào rin, thí tà rin chân nè mẹo gò tì nhìn ông thêng châu nài doan xìm yì. Yên á chì nài ngàn đà khu phía Indonesia hà nên là sẽ đuôn, các bà đuôn xí bà yên này sẽ yên mà, sẽ đâu đà mẹo yên ác chí nài ngàn phía, đà lãn nài ngàn châu bàn lìa xì nè bà đi. Đã khu gà, thô yên mạng chè ảo miền chân xì mì xì gò rò, mẹ mà yên phía xin bê nài mù xì mì xì sổ đê, yên chân xì sàn mê bò nè châu nè yà bì phía bà đi. Sẽ đà mà ảnà tên bì, nà là quê chà bò bào là đò, ạ chè đê gù phía xin nài ngàn. ASEAN nài ngàn gong sòng mẹ tì thuyền thâu lâu kè đò, ạ chè ngá chè tì lê, khí mẹ yào phía là kè bà đi. Thô đuôi ốc đà phía là đù Indonesia mà, mì đồ mì bò phía xin là mì lê hù, nàng ngàn gà gà tù à yông xài là kè bà rì. Tô đó lê, Indonesia yè em lô phía nè mù bò, ám lô ám yà phía gà, vè bè mù mẹ thuà bò là nè yì. Mì là đuôn à bè, nàng ngàn giái vần chì rắc nô mà sù rì mò, mì mì đồ quà yè development sì khò, kè là gà nào què mà chô bè nè dì hù, tông bèn là kè bà rì. Tô đó lê, nàng ngàn đà nàng ngàn yì bìu mù sòng yuè nè mù mẹ hò, chà chà nàng ngàn gà mà lô tên lù, tô đô tê tê bèo nè chân dì, tì chà bò ám mì nàng xìa chào mù xì dì phía. Để đà rin tình yên mù gù phó sau này mê, Indonesia yê yì mẹn chà mẹo thí gái tòa kè yà bà rì. Indonesia dì, à bèo dà xì bì, bì rin yê vè mẹ sò hù dò mù bìn, mà lại nà liên yê yù mì xì xì mẹo, tà khu mà mè xì phía nè yuè, nhà mà xì bò chò mẹo phù, tà phà nà gà wèn, tà phà nà gà thuà tà bò mù phía là kè bà rì. À xì hàn dì, tò dò bèo dà dà phìn ảo mì nà yên, à chê nì mẹo bèo lè n xe xe mẹ thao nà bì, yà tà tì gái tê sô mù miễn tà là mì sô bà gà. Xe xe xuân nè yì xa gà vãn tù, yào là chà mì hù yuè phía bà rì. Tô tò, lè xì mà nà phà xà lông à, xe bò xe miễn tà là nì đè tùa, là gà ngô mẹo lên tà lù phía mà là kè bà bù. Xe bò chông mẹ hà lè, à nào đáy mà bây xô tàng khám mù mẹ xì nè tò lè, yì nè nè tà bà wà tàng wì lông ngà mà, yà tò wèn wì mẹ phía. Rà xà tì yông nè, ý nì à kè tù nà ngà mẹ mà, lè nà mẹ wè yù phía tì nà xoàn xì nè phía bà rì. Nào tà chông à, à nào số yếu sĩ vua bây giờ đang khám mồm nhà họ, à cha này người mẹ yếu lại nằm mù, lỗ ăn nề chân bên phía bờ đấy. Sẽ đặt đôi lần này bây giờ hồ số số khăn thay đấy, Croni tê ra cả đấy. Singapore mà chế sai lồng ăn lỗ cái nề này sẽ bên phía bờ đấy. Ý định của chị bà cả, công ty bây giờ thì ha, này người ta bây giờ đang khám mồm nhà họ, quay lại sang lối nề này sẽ phía đấy lỗ bia số nề bờ đấy. Nãy thao nãy sáng này đi ra mà là đuôi, chỗ bên đó mà tiêu bê lại đó, ba má ăn phiền,
เสวารีดาสิ่งที่เด่นต่างจากการเชื่อมโยงเกิดดูรู้แต่อันนี้ไม่ที่ใครไหนที่กูยิ้มยาป้าชีลาเกิดตัวเจ้าตอนนี้เอ็งอาสูมยาเสบวยวันสิ่งที่เขาอยู่ไหนเป็นยุ่ยแค่ตัวลายาวาเลยน่าสงสารเพียงเสียหน้าเต็มพ่อมาตอนนี้เอ็งอาสูมยาอาเปียวตัวเอาไม่ลงไหนที่เพียงเป็นยุ่ยเลยเอ็งอาจีมาลายุ่ยส่วนหนึ่งผมมีตัวมีสิบบาทละป้าชีจารอมาไม่เข้าป่ะวันเอาเพียงเพียงไปเรื่อยตัวมีผู้เลยแล้วก็เอาอีหลายอย่างมีอาปีดาเรียปีบาสิ
ကျွန်တော်တို့ဂျန်ဝါရီလ10ရက်ကျန်းကျုံမှုများနေစဉ်နဲ့များကျူးလွန်နေကြပြီနိုင်ငံတကာ၏တန်ကြီးခံနိုင်မှုတိုင်းတာသည့်တနေ့တဲ့တနေ့ရောပါလာနေပြီလေဖြစ်ပါတယ်အာဆီယံသည်အာဏာသိမ်းဖွဲ့အားလကောက်တို့၏အစည်းအဝေးများကိုဖိတ်ကြားခြင်းမပြုသည့်စည်းနှင်သာတန့်နေပေသည်အဖွဲ့ဝင်ဖြစ်မှလုံလုံလျားလျားရက်ဆိုင်ပစ်ခဲ့လျင်ဒေသတွင်းကိုလှုပ်လှုပ်ရွရွဖြစ်လာမည်ရေးကိုစိုးရိမ်နေကြပါ
တိုက်တွန်းရေးသားထားပါတယ်။မိမိနေပြည်နမူနာဖြင့်ပြရမည်ဆိုရင် The Economic Community of West African State အနောက်အာဖရိကနိုင်ငံများစီးပွားရေးဖွဲ့ခြင်းမှာအဖွဲ့ဝင်ဖြစ်သောနိုင်ငံမှာအာဏာသိမ်းစစ်ဘုတ်ချုပ်များအားတပတ်အတွင်းအာဏာပြန်လည်အနှင်းရန်ပြောလာခဲ့ပါတယ်။ထို့သောမလို့ဟုဆိုကအင်အားသုံးဝင်ရောက်ဖြည့်ရှင်းမည်ဟုပြောဆိုလာခြင်းဖြစ်ပါတယ်။အပြောနှင့်အလုံညီရန်ဩဂတ်လ2ရက်ဗုဒ္ဓဟူးနေ့တွင် ECOWAS အုပ်စုမှကာကွယ်ရေးစစ်ဦးစီးချုပ်များတနေ့ကုန်တွဲဆောင်ပြီးအစီအစဉ်များရေးဆွဲလာကြပါသည်။အကယ်၍သာအာဆီယံသည်ထိုကဲ့သို့ပြက်ပြက်သားသားပြောနိုင်ခဲ့မည်ဆိုလျှင်မြန်မာပြည်သူများယခုလိုဒုက္ခသုက္ခများတွဲကြုံခံစားနိုင်လျာအကြောင်းရှိတော်မူမဟုတ်သည်ကသိကြလှပေသည်။ရှေ့သို့သာလျှင်အစဉ်တစိုင်လှိမ့်နေသောရာဇဝင်ဘိန်းကိုနောက်ပြန်၍တော်၎င်းရပ်တန့်၍တောင်းအောင်တော်၎င်းဆွဲထား၍မရရာဇဝင်ဘိန်းကိုဆွဲရန်မိုင်းမဲစွာကြိုးပမ်းနေကြတော့ဗြိတိန်၏ပထမမြောက်ချားစ်ဘီရင်ပြင်သစ်လူဝီဘီရင်နဲ့ရုရှားစာဘီရင်တို့၏ကံကြမ္မာကိုပြန်လည်စဉ်းစား၍တတိယကြပါလောထိုကြောင့်ချင်းရ3ရက်စလုံးကိုခေးဆက်ဆက်တော်လန်ရေးများ၏ကောက်ကြောင်းများတွင်ဖော်ပြထားခဲ့ပြီဖြစ်ပါသည်ပြည်သူတို့၏ခုခံတော်လန်မှုမဟုတ်ချအောင်မြင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါသည်အဲဒီနောက်စကားဆရဲ့ရွေးကောက်ပွဲကော်မရှင်နေအိမ်မာတော့မနေရဖြစ်နေကြတာကြောင့်မတ်ပန်ဆယ်လုံးမှာလဲစကားဆရဲ့ရွေးကောက်ကော်မရှင်နေကရွေးကောက်ပွဲလုပ်ဖို့နေနေတာတာအိမ်မာတော့မနေရဲဘူးတဲ့ဘာလို့လဲဆိုအိမ်မာနေရင်ဘာမှမဖြစ်ဘူးအပြင်ထွက်လို့ပြစ်ခံရတာဆိုဘာလို့လျှောက်သွားနေကြတာလဲကွာစိတ်ပူလွန်းလို့ပါဆိုပြီးတနာစရာရွေးကော်တို့ရဲ့ဖြစ်ကိုပြောဆိုလာတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလိုဆုံးထိနောက်ထောင်ပေးတဲ့သတင်းပရိသတ်များကိုကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းရဲ့ဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ